¿Qué? ¿Tú quién? ¿Cuál América? ¿Más fue más? ¿Más dio fue? ¿Qué? ¿A cuál es cuál chile? ¿Qué? ¿Me meto en dónde? ¿Qué? ¿A lo que viene ahí para mí? ¿Mi? เนี่ยโมบาโอเคเนี่ยโมเว็บขึ้นไปเลยโอเคบ้าโกรธเดียวฟงจะได้ตัวเอโก้เราไม่ยอมติงานเลยพี่มีอ่ะฮัลโหลเฮียล่ะแต่แกเฮียล่ะอามีอ่ะนี่สิ่งที่มันอุ้ยอันทุเลาอามีอ่ะเนี่ยมีอ่ะสิ่งที่มันมีอ่ะมันมีอะไรแน่นอนเลยกูมีอะไรแน่นอนมันพี่ไรเลยมันมีพี่มาตัวตัวแต่แกโอเคตัวจะมาเลยกูเชื่อมาเลยกูจะฟงตัวเลยกูจะไม่ชิมพี่บ้านะเอาเลยมีกูเชื่อมาฟงลีกูจะดูตรงเว้ยเดี๋ยวฟงลีจะสั่งเงี้ยพี่กูเ
ဖောင်ပွဲတင်များအားလုံးပဲမြင်လာပါရှင်အခုဆိုလို့ရှင်တော့ကာတာ2023ခပ်ဖလားအတွက်မေကွန်းနေအားလုံးကိုပေါ့နော်ဖြည့်ဆို့ပြီးတော့မှတ်ကန်တဲ့သူတွေတင်ကမှကန်ထူးရှင်တူကိုတင်မှာဆိုလို့ရှင်တော့မဲနိုင်ပြီးတော့ရွေးချယ်ပြီးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါထပ်ပေါ်လာတဲ့ကန်ထူးရှင်နေရတဲ့နေမှာဖီဘိုကနေပြီးတော့ဇက်6ဒင်းကျော်တန်ဖိုးရှိတယ်ဝိုင်း22 အက်စ်ဖောင်တလုံးကိုစုချင်းမြင်ပြီးတော့မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီစီဇန်မှာဆက်ဝင်သွားကြလို့ ဟုတ်ကဲ့ပါမြန်လေးတို့တွေအဲအယောက်2000ကြီးပါရဲကမှာပေါ့နော်မြန်လေးတို့တတ်မှတ်ထားဒီတိုင်းလိုင်းနေမှာပေါ့နော်မှန်အောင်ဖြေဆိုနိုင်တဲ့သူအားလုံးပေါင်းကအယောက်50ရှိတယ်ဟုတ်ကဲ့ပါအဲ့တော့မြန်လေးတို့ဒီအယောက်50ဒဲကမှာအခုဆိုလို့ရှိရင်ဒီမှာမဲလေးကြီးရောက်နေပြီပေါ့နော်ဒီအယောက် 你那边来了？OK吧。来，我来这边来一把，好吗？哎，过年没了吗？哎，过年没了吗？爸，OK，哎，罗，OK，那你，那你罗，没有了，没有了，OK，都骗了，过年没得着，妈会吗？妈这边会。OK，我过年过几来没的？哎，你没动动没？哎，罗，会变来一把没？你。 မြတ်မိုးပါကိုမြတ်မိုးပဲဖြစ်ပါတယ်ဟုတ်ကဲ့ပါကိုမြတ်မိုးပါကွန်ဂရက်ချူလေးရှင်းပါကဲဝမ်းတာပါနော်ကိုရောမြတ်ပြီမဲ့ဝမ်းတာပါဘုရားပြီမဲ့လေကိုရတယ်လို့ပဲဝမ်းတာပါတယ်ရှင်ကွန်ဂရက်ချူလေးရှင်းပါဟုတ်ကဲ့ပါနောက်ပြီးတော့ဒီအခုကိုမြတ်မိုးဒါဒီပုံလေးမဲ့ပေါက်သွားတယ်မြန်လေးတို့ရဲ့ဒီအစီအစဉ်လေးမှာပေါ့နော်အယောက်2000ကြီးပါငွေလာညီမတို့အနေနဲ့ကျေးဇူးထူးပဲ
အားလုံးမင်္ဂလာပါခင်ဗျာအခုဆိုလို့ရှိရင်တော့ကျွန်တော်တို့ညမ platform နဲ့ vivo နဲ့ပူးပေါင်းပြီးတော့ဒီ quarter 2022 world cup အတွက်ကျွန်တော်တို့ဒီ champion စု golden မြောက်ဆုံးစုရွှေဘုံလုံးစုဒီစုတွေကိုကျွန်တော်တို့ခံမှန်းပြီးတော့ပြိုင်ပွဲတစ်ခုလုပ်ခဲ့ပါတယ်ဒီပြိုင်ပွဲမှာစုရတဲ့လူတော့ဒီ vivo Y22s ဖုန်းလေးကိုလက်ဆောင်ပေးမှာဖြစ်ပါတယ်အဲဒီအတွက်ကိုလည်းကျွန်တော်တို့ကမဲနိုင်ပြီးတော့ condition တရားကိုရွေးချယ်ခဲ့ပြီးဖြစ်ပါတယ်ဒါအဲ့မဲပေါက်သွားတဲ့သူကတော့ကိုမင်းမြတ်မိုးပဲဖြစ်ပါတယ်ခင်ဗျာကဲကိုမင်းမြတ်မိုးကိုဖိတ်ခေါ်ပါတယ်မင်္ဂလာပါမင်္ဂလာပါကိုအခုဆိုလို့ရှိရင်အကိုဒီပြိုင်ပွဲကိုဘယ်လိုသိပြီးတော့ပြိုင်ခဲ့ရလဲနည်းနည်းလေးအင်တာဗျူးမယ်နော်ဟုတ်ပါကမ္ဘာဖလားလဲစနေပြီးတော့ဟိုဘောလုံးပွဲရောင်းနေစိတ်ဝင်လာတော့ဒီရက်ပိုင်းတော့အင်တာနက်တော်များသုံးပြတယ်ပေါ့နော် Facebook ဟိုကြည့်ဒီကြည့်တာမှာတွေးခဲ့ရပါဘောဟုတ်ကဲ့ကဲအရင်ဆုံးအကိုနေရာလေးစားလေးနဲ့အကိုဟိုဟာလေးမိတ်ဆက်ပြပါဦးနည်းနည်းလေးနဲ့အကျွန်တော်နာမည်ကတော့မင်းရဘူးပါခင်ဗျာကျွန်တော်ကရန်ကုန်မြို့မတ်တပ်ကုန်မှာနေထိုင်ပါတယ်โอเคပါကိုကဲအခုဒါဆိုလို့ရှိရင်ကိုပြန်လဲပြန်ပြီးွားပြီဒီစုလည်းရပြီပေါ့နော်အဲ့မှာကျွန်တော်သိချင်တာပေါ့နော်ဒီကမ္ဘာဖလားရဖို့ကတော့ကျွန်တော်ဒီအာဂျင်တီးနားဆိုပြီးတော့ကျွန်တော်တို့တောက်လျှောက်လူတွေတော်များအော်နေကြတယ်ပေါ့နော်ဒါပေမဲ့အခုထူးဆန်းတာဒီအမ်ဘာဘေကဂိုးတင်များဆုံးစုနဲ့ကမ္ဘာအကောင်ဆုံးရှင်ဘောလုံးစုကကြတော့ကျွန်တော်တို့ဒီဟိုပါပေါ့နော်ဒီကမ္ဘာဖလားပွဲစဉ်တစ်ချောင်းအကောင်ဆုံးကမ္ဘာမှာစုပေါ့နော်ဒါကတော့မက်ဆီရပါတယ်ပေါ့အဲ့ဒါကိုဘယ်လိုခံမှန်းလိုက်လဲမက်ဆီကတော့ကျွန်တော်စိတ်ထင်ရတော့နော်သူကတော်တော်ကြီးကိုဟိုဖျားပေးတဲ့ဘောလုံးသမားလိုပဲပြောမှလို့ပေါ့နော်သူကတော်တော်ကြီးဟိုဟိုဂိုးလက်လည်းရှိရဲပြောအများအပြားသူဂိုးတင်းလက်တည်ကြတယ်ပြောကစားပေါ်ရတယ်လည်းသူအများကြီးဖန်တီးပေးနိုင်တယ်အဲ့တော့ကျွန်တော်ဘောတော့သူကတော့ရှေ့ဘောလုံးစုရမယ်လို့တော့ထင်ပါတယ်ဂိုးတင်းအများဆုံးကတော့ကြတော့အဲ့မက်ဆီနဲ့အမ်ဘာပေနှစ်ယောက်ပေါ့နော်ကျွန်တော်အဲ့နှစ်ခုရဲ့တော့တခုလို့ထင်တယ်ကျွန်တ
ကျွန်တော်ဒိုလေးဆံပါလားဒိုလေးတော့တေးကြိုက်ပါလားဒိုလေးကဒီနေ့ပိုင်းမှာလည်းနည်းသူစိတ်ပြရနေများတော့အဲ့ဒါတော့မထင်နိုင်တော့ဘူးเนาะအဲ့တော့ကျွန်တော် MRB နဲ့ Messi ကိုပဲချိန်ပြီးတော့ရွေးပစ်ခဲ့ရပါရွေးပစ်ခဲ့အဲ့မှာနောက်ဆုံး Messi နဲ့ Mbappe မှာ Mbappe ကိုဘယ်လိုရွေးခဲ့Mbappe ကကျွန်တော်ဟိုပြီးခဲ့တဲ့နှစ်တည်းကဟိုပြီးတော့ Mbappe ကိုကျွန်တော်ကြည့်ခဲ့ပါတော့ကမ္ဘာဖလားမှာ Mbappe တော်တော်ကောင်းတယ်ပေါ့နော်ပြီးတော့ဟို final တွေကိုသူကဂိုးလက်လည်းရှိရပေါ့နော်ဂိုးစင်းအားလည်းရှိရကမ္ဘာဖလားတန်သူဂိုးစင်းအားလည်းရှိရဂိုးလက်လည်းရှိရအဲ့ကြောင့်သူရွှေဖက်တော့ဘာပဲရလောက်တယ်လို့ကျွန်တော်ထင်ယူအားပေးရအောင်။ Okay အခုဒါဆိုလို့ရှိရင်အကိုခုနပြောခဲ့သလိုမက်ဆီကတော့ဒါသူ့ရဲ့အသင်းဘော်ရယ်လည်းအကောင်းဆုံးပံ့ပိုးတယ်။သူကိုယ်လည်းသူ့ရဲ့ဖောင်ရပါတော့။တောက်လျှောက်ကောင်းလာခဲ့တဲ့လူဖြစ်တဲ့အတွက်ကိုရွေးချယ်ခဲ့တယ်။ဘာပဲလည်းကိုယ်ကိုစိုက်နေတဲ့ကသားမတယောက်မဟုတ်လို့ဒါရွေးချယ်ခဲ့ရပါတော့။ဒါထူတာဆိုတော့ဘယ်လိုမျိုးခံစားနေရလဲအခုချိန်မှာ။ပြောပါရဲ့တကယ်ကိုပြောပါရဲ့။ဒါကစိတ်လေးစိတ်လို့ရှား။ Okay အကိုတို့ဒီကဖုံးဆက်တယ်ဆိုတော့အကိုတော့မယုံသင်တာလည်းဖြစ်မိတယ်။ဟာဟုတ်လားဟုတ်ရလားတကယ်ရောဟုတ်ရလားအမေကတော့နင်စိတ်ထဲမှာအင်းထွက်လာတာအမေကနင်အမေစိတ်ထဲမှာအများကြီးမျောမျောလေးနဲ့တော့လေကိုမျောလေးနဲ့တိုင်းမဖြစ်လိုက်လဲအဲ့လိုမျိုးဖြစ်မှာတော့ဟုတ်ကဲ့ပါကျွန်တော်အဲ့လိုမျိုးပြောခဲ့သည်ဟုတ်ကဲ့ပါမျောလေးအများကြီးမျောလေးမဟုတ်ဟုတ်ဆိုတော့ဒီစုပေးမဲ့ဟာဘီဘိုကအခုကျေးဇူးတင်စကားပြောပြပေါ့တကယ်ကိုကျေးဇူးတင်ပါတယ်အခုချိန်မှာလည်းကိုတို့ဖုန်းဆိုတာလည်းကိုတို့မရှိမဖြစ်ပါနော်အဲ့လိုမျိုးဖုန်းချိန်မှာဖုန်းလေးဟိုတော့လူ၃ဝင်တယ်တဲတယ်ဖုန်းလေးလက်ဆောင်ပြည်ဘီဘိုလည်းအများကြီးကျေးဇူးတင်ပါတယ်ကဲโอเคပါအဲ့ဒါဆိုကျွန်တော်တို့ဒီအများကြီးတွေကျွန်တော်တို့အခုဆက်ပြီးဆွဲမနေတော့ပါဘူးကဲအဲ့ဒါဆိုရင်ကျွန်တော်တို့စုပေးမဲ့အစီအစဉ်လေးသွားလိုက်ရအောင်ကျွန်တော်တို့ဒီကန်တူးရှင်ကိုမင်းမြတ်မိုးကိုစုလက်ဆောင်ပေးဖို့အတွက်ဘီဘိုမအတောင်ရှိသူတို့ကိုဖိတ်ခေါ်ပါရစေခင်ဗျာ